Hi, Alumbey Mingla Bak. Mian Chinoye Big Boss Creation Channel ni cuci lagi barang kemian. Aku niapa yang terdengar di Chinoye Tips Tapi Chinoye. Si mian tuan setan aja tisi ya. Last show mian nasi nama yang kuat. Tapi boleh di saat ini bisu terdengar liye. Chinoye ro mian lain pa. Wen lupa kucau. Pamra tuk tar esu terdengar pi. Chinoye ro di Syria temari mana di. Cita semua orang mah Syria temari cewu ke di. Lasa nasa. ချင်းဝေသိန်းလေးရနှီးပါကုန်ဒီနန်းစီရနေနန်းစီဒီရမရအောင်နော်ဆက်ရမယ်ဆိုရင်သတင်းလေးပါဝင်မှာပြီးထဲမှာပြတ်တောက်နေတဲ့ဒီစေဝါးတွေနဲ့အကြောင်းနဲ့ပတ်သက်ပြီးပြောထားတဲ့ဗီဒီယိုဖိုင်လေးကြည့်ရအောင်ပြပါနော်နောက်ဆုံးမှာတော့ကျွန်တော်တို့ကွီးစီကွီးတော်စီစဉ်ရနေကိုစီနဲ့ကွန်တော်တို့ပြောထားတဲ့သတင်းလေးကိုကျွန်တော်ကြည့်အောင်ပြပါနော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ခေတ္တကတည
ဥဆောင်ညွန်ကြားရေးမှုကဇွန်လ၄ရက်နေ့မှာလက်မှတ်ရေးထိုးပြီးညွန်ကြားလာတယ်ဆိုပါတယ်။အဲဒီလဇာနာဆချင်းငွေစုစုပေါင်း300နီးပါးကိုအခုဇွန်လအတွင်းမှာပဲဌာနနဲ့စက်ယုံတွေအားလုံးကိုအပိပေးသွင်းရမှာဖြစ်တဲ့ဆိုပြီးစစ်ကောင်စီကစာနဲ့တကွထုတ်ပြန်ညွန်ကြားထားတာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဒီတစ်ခါဆက်ချင်တာကတော့မြန်မာနိုင်ငံမှာစေဝါပြက်လက်မှုတွေဖြစ်ပွားနေပြီးစေဝါဈေးနှုန်းတွေဟာလည်းဆယ်ဆကျော်အထိမြင့်တက်လာပြီလို့စေဝါတင်သွင်းတဲ့ကံမီအချုပ်ကပြောပါတယ်။လက်ရှိပြည်တွင်းကစေဝါစီစနော်နည်းတော်ပြည်ပကနေစေဝါတင်သွင်းမှုဒေါ်လာရှားပါလာမှုနဲ့စစ်ကောင်စီရဲ့အမျိုးမျိုးသောနိုင်ငံခြားငွေကြေးထိန်းချုပ်မှုတွေကြောင့်စေဝါပြက်လက်မှုတွေဖြစ်ပွားနေပြီးစေဝါဈေးနှုန်းတွေဟာလည်းဆယ်ဆကျော်တဲ့အထိမြင့်တက်လာနေပြီလို့ဆိုပါတယ်။အရင်ကစေဝါဈေးကွက်မှာ10လုံးစစ်တကက်ကို12,000 13,000ဝန်းကျင်သာရှိတဲ့စေဝါအမျိုးအစားတွေခါအခုဆိုရင်တကက်ကို3,000ကျော်တဲ့အထိဈေးတက်သွားတယ်လို့ကဲနော်အရင်က9,000ဝန်းကျင်လောက်သာရှိတဲ့စေဝါတွေဟာလည်းအခု6,000ကျော်အထိဈေးတက်သွားပြီ။အဓိကပြပကနေတင်သွင်းတဲ့စေဝါရေတွက်တွေယော့နေလာတာကြောင့်ဖြစ်တယ်လို့သိရပါတယ်။အဲဒီလိုစေဝါပြက်လက်နေတဲ့အထက်မှာအစိုးဆုံးဖြစ်နေတာကကြောက်ကဆေးတဲ့စေဝါပစ္စည်းတွေပြက်လက်နေတဲ့အတွက်ကြောက်ကနတ်တာရှိလူနာတွေဒုက္ခရောက်နေကြပြီ။ကြောက်ကဆေးတဲ့စင်တာတချို့ပါပိတ်ထားရတဲ့အခြေအနေတိဖြစ်နေလို့စင်တာတော့ပိတ်ရတယ်ဆိုတော့မှာလေစီဂျိုသွေးတို့ဓမားတွေနေ့စဉ်တောက်တုံးရတဲ့သွေးထိန်ဆေးနဲ့စီဂျိုထိန်တဲ့စေဝါတွေလည်းဈေးကွက်ထဲမှာပြက်လက်နေပြီလို့သိရပါတယ်ခင်ဗျာ။ပါတော့ရှမ်းမင်းမြောက်ပိုင်းကအချမ်းဖက်စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်တရှိရလာရှိုးမြို့နယ်စစ်နမိုင်အခွာမှာလာရှိုးနော်လာရှိုးလာပြီမြောက်ပိုင်းကစပီးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီလို့ဒေသခံစစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဇွန်လ29ရက်နေ့မွန်လွယ်ပိုင်းကစပီးလာရှိုးမြို့နယ်စစ်နမိုင်အခွာမှာမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့နဲ့အချမ်းဖက်စစ်ကောင်စီတက်အကြတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းကိုလာရှိုးမြို့စင်တောင်မှာအခြေစိုက်ထားတဲ့စစ်ကောင်စီတက်ကပါလက်နက်ကြီးပစ်ကူတွေအသေးအတန်ပေးနေရပြီလရှိလရှုံမျိုးပပတ်လဲမှာကညီနောင်မဟာမိတ်သုံးဘွဲ့ရဲ့တက်တွေဝိုင်းထားတယ်လို့လဲဒီတက်ကန်စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီလရှုံမျိုးကိုဇွန်လ30ရက်နေ့မှာ630စစ်စင်ရေးအဖြစ်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ကတိုက်ခိုက်မယ်ဆိုတဲ့သတင်းတွေလဲကြက်ကြဲပြန့်ပြန့်ထွက်ပေါ်နေပြီဒီကနေ့မော်လန်ပိုင်းမှာတော့လရှုံမျိုးအနီး12မိုင်အကွာမှာတိုက်ပွဲတွေစတင်ဖြစ်ပြီကဲနော်လရှုံမျိုးကတိုက်ပွဲတွေပြင်းထန်နေပေါ့နော်အဲ့တော့ဒါလရှုံမှာလရှုံမျိုးအနီးမှာပေါ့နော်12မိုင်အကွာဆိုတော့အထက်တော့မြောက်သေးပေါ့နော်အဲ့တော့ last room မှာရှိတဲ့လူတွေတည်ထားဖို့ဖြစ်ပါတယ်နော်အကြက်ပစစ်ကောင်းဆောင်မင်း online ဆိုဝင်းအပါဝင်လူပုဂ္ဂိုလ်6ဦးကိုဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားအစိုးရရှေ့နေတွေကအာဂျင်တီးနားတရားရုံးကိုတင်ပြတောင်းခံလိုက်တယ်လို့သိရပါတယ်အာဂျင်တီးနားနိုင်ငံရဲ့ကဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်မှုအရာမြန်မာနိုင်ငံမှာရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုကိုစုံစမ်းစစ်ဆေးနေတဲ့အာဂျင်တီးနားအစိုးရရှေ့နေတွေကမြန်မာစစ်ကောင်းဆောင်တွေကိုဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားတရားရုံးကိုတင်ပြလိုက်ကြတယ်လို့သိရပါတယ်အဲ့ဒီမှာအာဂျင်တီးနားအစိုးရရှေ့နေတွေကစစ်ကောင်းဆောင်မင်းအွန်လိုင်းဒုစစ်ကောင်းဆောင်ဆိုဝင်းဒုဗိုလ်ချုပ်ကြီးအောင်ကျော်ဇော့တိုင်းမှုဗိုလ်ချုပ်မောင်မောင်ဆုတက်မ33တက်မမှုဗိုလ်မှုချုပ်အောင်အောင်ရဲ့ရာမင်းတွေကောနော်ရှေ့နေကျေးရွာဥက္ကဋ္ဌအောင်ဆန်းမြဆိုသူတို့ကိုလူမျိုးတုံတက်ပြတ်မှုနဲ့ဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားတရားရုံးကိုတင်ပြထားတယ်သိရပါတယ်အဲ့ဒီလိုဖမ်းမယ်ဆိုလို့မဖမ်းချင်ဘူးစစ်ကောင်းဆောင်မင်းအွန်လိုင်းဆိုဝင်းအပါဝင်လူပုဂ္ဂိုလ်6ဦးကိုဖမ်းဝရမ်းထုတ်ဖို့ကိစ္စဟာနောက်တစ်ဆင့်တက်သွားပြီသူတို့ဂျူးလွန်တဲ့ရာဇဝတ်မှုတွေကနေလွတ်မြောက်နိုင်မှာမဟုတ်ဘူးဆိုတာကိုလေမြန်မာစစ်တပ်ကိုရှင်းရှင်းလင်းလင်းသတင်းစကားပေးဖို့တာလည်းဖြစ်တယ်လို့မြန်မာရိုဟင်ဂျာအဖွဲ့ UK ဥက္ကဋ္ဌဦးထွန်းခင်ကပြောထားပါတယ်ခင်ဗျ။ကဲဒါကတော့ခေတ္တကတည်ဆထားတဲ့သတင်းလေးဖြစ်ပါတယ်နော်။အဲ့တော့ဖမ်းမယ်ဆိုရင်မြန်မာဖမ်းသွားကြပါနော်။ဒီ6ရောက်တော့
ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီကိုစင်းနဲ့ကိုအောင်တို့ပြောထားတဲ့သတင်းလေးအချို့လည်းသွားပြီးမှကြည်လာအောင်เนาะစင်နေပါတစ်ဖြစ်အစိုးရဒိုးစစ်ကိုဟန်တာပေးပါရန်တဲ့စစ်ကောင်စီကတရုတ်ထံသို့အတိပေးတိုင်ကြားတောင်းဆိုလိုက်ကြောင်းနေပြီးတော့သတင်းဌာနကလည်းသိရပါတယ်ခင်ဗျာမရှိတော့ဘူးပြောရင်တော့ရည်ကျင်တာဗျာဒီတော့ CNN အနေကိုမနိုင်တာနဲ့တရုတ်ကိုအဖေကေပေါင်းသွားလုပ်ရတဲ့ဘဝရောက်လေအာတကယ်ပါဓာတ်ပုံကိုကြည့်လိုက်နော်ထိတ်ကျုပ်ထားတဲ့နောင်ချုံမြို့ပေါ်ရှိကံမောဇာပန်ခွဲကိုကြည့်လိုက်ပါနော်ဒါထိတ်ကျုပ်ထားတာ DNA နဲ့ထိတ်ကျုပ်ထားတဲ့နောင်ချုံမြို့ပေါ်ကဟာနောင်ချုံမိုးကုတ်မိုးမိတ်နဲ့ကြောင်မဲမြို့တို့တွင်စစ်ကောင်စီတိုက်ခိုက်မှုများကြောင့်အရက်တာတုံးတည်ဆုံးခဲ့ကြောင်း TNN ရဲ့သတင်းထုတ်ပြန်ထားပါတယ်ပုံကိုကြည့်ပါဗျာနော်ကျွန်တော်တို့ချမ်းပြည်တိုက်ပွဲတွေကြောင့်အရက်တာတွေတော်တော်များများကျွန်တော်တည်ဆုံးထိခိုက်ဒဏ်ရာရပါတယ်အဓိကကတော့စစ်ကောင်စီရဲ့မစင်မရှင်ပြစ်ခတ်မှုတွေကြောက်ပေါ့နော်သူတို့ကတိရတိုင်းစစ်ကြောင်းတကြောင်းထိုးပြီးအဲ့တကြောင်းမှရှိတဲ့ပြည်သူကတော့အကုန်ကုန်ဖို့တာပြင်ထားလိုက်ပြီးတော့နော်ရှက်ပြောက်ဒေသမှာရှိတယ်တဲ့နောက်ချုံကြောက်မဲမန္တလေးတိုင်းနဲ့မုတ်ဘုတ်ဒေသတွေမှာစတင်နေတဲ့စစ်စီကြီးဟိုတဲ့ရှမ်းမန်းစစ်စီအထစ်တတ်မှတ်လိုက်ပြီးတဲ့မန္တလေးတိုင်းအတွင်းကိုပါဝင်ရောက်ထုတ်ပေါက်နိုင်ဖို့စစ်စီကြီးကိုအရှိန်မြင့်နေကြောင်းအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်ခင်ဗျာ2020စစ်စီအပိုင်းနှစ်ကိုတောင်းတက်မလို့ DNA နဲ့ကိုကန့်တက်မလို့ MNDAA နဲ့ PDA တက်ပြီးပူပေါင်းတိုက်ခိုက်နေကြတာဖြစ်ပါတယ်ခင်ဗျာပုံပုံကြည့်လိုက်ပါဟိုတိုင်းအားလိုက်မပြောနဲ့ကြည့်တော့ဒီဗီဒီယိုကမှဂျင်းနေတူးပုံပြောမှာကျွန်တော်အားပါမရှိဘူးအားပါဂျင်းဂျင်းပြောပါဘာလို့အားနေတာအားပါနော်ဒီမှာနိုင်ငံတော်ဝန်မြို့ကြီးများရှိစူပါမတ်ကတ်များဈေးဝယ်စင်တာများပြီးတူလောင်ထားသောစံများကိုစစ်ကောင်စီတက်မှတ်ဈေးဖြင့်ရောင်းချရင်နေ့စဉ်အယောင်းအဝယ်စည်ရင်းများပေးဖို့ရန်ပိုင်ရှင်နှင့်လုပ်ငန်းရှင်များကိုစစ်ကောင်စီရဲ့ခံဝန်လက်မှတ်ထိုးခိုင်းကြောင်းသိရှိရပါတယ်။စစ်ကောင်စီကတတ်မှတ်ထားသောညွှန်ကြားချက်များကိုဖောက်ပြက်ပါကအရေးယူခံရမည်ကိုပါသိရှိနားလည်ကြောင်းစူပါမတ်ကတ်နှင့်ဈေးဝယ်စင်တာအယောင်းပိုင်ရှင်များလုပ်ငန်းရှင်များအားလုံးကခံဝန်လက်မှတ်ရေးထိုးခိုင်းတာကြောင်းသိရပါတယ်။ပုံကိုကြည့်ရောပါနော်။ဒါကြောင့်မို့လို့ကျွန်တော်တို့ပြောခဲ့တာပေါ့။နော်။တော်လှန်နိုင်ငံရေးကကိုယ်နဲ့မဆိုင်ဘူးမနေပါနဲ့ဆိုတာဒါလက်တွေ့ရပဲ။နော်။ကိုစံကိုကိုက်တဲ့ဈေးနဲ့ရောင်းအောင်ရောင်းဝယ်မရှိဘူး။အဲ့တော့ကုန်စည်နှုံးဆိုတဲ့အရာကြီးကိုအွန်လိုင်းနဲ့ live အော်လို့ရှိရင်ကြနိုင်တယ်ဆိုတော့ break ခက်နေတဲ့ကောင်တွေအုတ်ထုတ်တဲ့အောက်မှာခင်ဗျားတို့တွေစဉ်းစားပေါ့နော် online နဲ့ live order စိတ်သားတပိတ္တာပဲကြီးနော်ကုန်စည်နှုံးဆိုတာအဲ့လိုမျိုးကျွန်တော်တို့လုပ်လို့မရဘူးလေဘယ်နိုင်ငံမှာအဲ့လိုမျိုးလုပ်လို့တွေ့ဘူးလေဒါပေမဲ့လို့ကျွန်တော်နိုင်ငံစစ်ကောင်စီကတော့အဲ့လို live လုပ်နေပါလေကြာနော်မကွေးတိုင်းမြန်မြူးနယ်ကတန်ခါတော်အပားတရားကျော်လောက်ဟာဇွန်လ29ရက်နေ့မနေ့အစောပိုင်းမှာစစ်ကောင်စီကိုပတ်တနစ်ကိုစနကန်ဆောင်တပိတ်စတင်ပြေလုခဲ့ပြီတန်ဃာတော်တို့ရဲ့လုံခြုံရေးအတွက်မြိုင်ပကပအဖွဲ့မှတာဝန်ယူစောင့်ချောက်ပေးခဲ့ကြောင်းရုပ်တံမှာသိရှိရပါတယ်ခင်ဗျာရုပ်တံကိုကြည့်လိုက်ပါဦးခင်ဗျာဘက်စစ်တပ်ကြီးအမျိုးသားဗဟပါရနာအားလုံးကြီးဘုရားသူဖြစ်ဒီနော်တောင်ပေါ်ရှူအားရောင်လုံမျိုးတတိုင်းပြည်လုံးဖြစ်မဲ့အနေအထားကနေဒါပေမဲ့လို့ဆရာတပြည့်ညီညာစွာနဲ့တီတကူကြီးကထိမ့်လိုက်တဲ့အတွက်တန်ဃာတော်တွေလည်းလှုပ်ချင်တိုင်းလှုပ်လို့မရတဲ့ဘဝတွေပါနော်ပါတယ်တိခံရမယ်တိခံရမယ်ခွတ်လွတ်ရမယ်ကြည်တိခံရမယ်မဟာချင်းဟဲ့ဆိုတော့တိခံရမယ်တိခံရမယ်နော်ဒီမွန်လက်တစ်ဒီမိုကရက်တစ်သမ္မတနိုင်ငံကိုရောက်ရှိနေတဲ့အမျိုးသားညီညွတ်ရေးအစိုးရ UNG နိုင်ငံခြားရေးဝန်ကြီးဒေါက်ဇင်မာအောင်ပညာရေးနဲ့ကျန်းမာရေးဝန်ကြီးပေါမောက်ကဒေါက်တာဇော်ဝင်းစိုးတို့ကဒီမွန်လက်တစ်ဒုဝန်ကြီးချုပ်အပါအဝင်ဝန်ကြီးတွေနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့ UNG နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ပုံကိုကြည့်ပါခင်ဗျာနော်အရန်အားရှိဖို့ကောင်းပါလေတန်ခင်းတမန်ခင်းပါလေကျွန်တော်တို့တော်နိုင်ရေးတပ်ကဘလောက်ထိခြေလှမ်းတားနေလဲဆိုတာအားလုံးမြင်မှဖြစ်ပါတယ်နော်မြင်တဲ့အတိုင်းပါပဲတန်ခင်းတမန်ခင်းကတော့ဒီလိုပဲတောက်လျှောက်သွားလာလှုပ်ရှားပြီးတော့တော်လိုင်းရေးအောင်မြင်အောင်လှုပ်ဆောင်နေကြတာပါခင်ဗျာအခြေတကားကတော့တိုက်ပွဲဝတ်ထဲမှာအခက်အခဲပေါင်းများစွာကိုကြော်ပြတ်လာခဲ့တဲ့ကျွန်တော်ရေးဘက်ကဗိုလ်ချုပ်ရဲ့အကြောင်းလေးကိုပြောပြပါပါခင်ဗျာလေဦးတော်လိုက်ပြည်သူတော်လိုက်ခီးချမ်းကြီးမှာနေဘူးဘူးမိုးရော်ရအခက်ခဲပေါင်းစုံချားကနေရေးပြောက်ချားတပွဲခေါင်းဆောင်ဘိုးကြံရည်ရဲဝော်တွေစူးစမ်းရုံကန်တိုက်ပွဲဝင်နေတဲ့ပုံရိပ်တွေကိုတဲ့အဆိုပါတပွဲကနေပြီးတော့ထုတ်ပြန်ထားပါတယ်ခင်ဗျာပုံကိုကြည့်လိုက်ရေးဝော်တွေတကယ်စူးစမ်းနေကြတာပါနော်ကျွန်တော်တို့ပြည်သူတွေဒါကြောင့်မလို့လိုအပ်တဲ့အရာတွေကိုဖြည့်ဆည်းပေးနိုင်ကြဖို့ပဲလိုအပ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်နဲ့မြို့အခြေဆိုင်စစ်ကောင်စီရဲ့ခြေဆိုင်တပ်ရဲ့ခမရ115ကိုတဲ့တအောင်တက် CNN နေနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ပူးပေါင်းတပ်ဖွဲ့တွေကအပြည့်အဝထိ ंछ ုပ်ထားနိုင်ပြီလို့မန္တလေး PDF ကထုတ်ပြန်ထားပါတယ်ခင်ဗျပုံကိုကြည့်လိုက်ပါဒါကတော့ကျွန်တော်တို့ပြောပြစရာတော့မလိုတော့ပါဘူးเนาะဟုတ်ပါတယ်သတင်းတွေကတော့အရန်ကောင်းတဲ့သတင်းတွေဒီရတော့တွေမှာအားလုံးကအားရှိစရာတွေအားရှိစရာတွေဖြစ်ပါလေတိုင်းပြည်တို့မှာရှမ်းရခိုင်ဘော့အကုန်လုံး TNN လေး MDY PDF နဲ့ DPLF PDPLA ပူးပေါင်းဖွဲ့ဟာဇွန်လ26ရက်နေ့မှာ
နောင်ရှိုမြို့နယ်ကကန့်ကော်ရဲစခန်းစေးရုံရွှေညောင်ပင်နဲ့ကြောက်ကြမ်းစခန်းတွေကိုတိမ့်ပိုက်ရရှိခဲ့တယ်လို့သိရပါတယ်ပုံကိုကြည့်ပါခင်ဗျာเนาะတနိုင်ကန်လို့ဖို့ဖို့ညံ့ညက်ကြည်အောင်တိမ့်ခံနေရတဲ့အကျန်းဖက်စစ်ကောင်စီပါเนาะရှမ်းပြည်နယ်မြောက်ပိုင်းနဲ့နောင်ရှိုမြို့နယ်တီအန်အန်နေကတိမ့်ပိုက်ရရှိကြတော့ခမရတစ်တင်ကစခန်းမှာလက်နဲ့380ကျော်နဲ့ခဲရန်အမြောင်များရရှိကြောင်း TNN တွေကသတင်းထုတ်ပြန်ထားပါတယ်ခင်ဗျပုံပုံကြည့်လိုက်ရန်သူလက်နဲ့ကိုလက်နဲ့ဖြစ်ရတဲ့တော်လှန်ရေးပါเนาะဒီတော်လှန်ရေးကတော့ချင်းပြည်နယ်တီးတိမ်မြို့တိုင်းငင်းကြီးရွာကိုစစ်ကောင်စီတပ်တွေဝင်ရောက်လာပြီးတံမိုးရှိပစ္စည်းတွေရှာဖွေယူဆောင်ကနေအိမ်တွေမိရှို့ခဲ့တဲ့အတွက်ရွာလုံးကျွတ်ပျက်စီးခဲ့ရတယ်လို့ဒေတာသတင်းအရင်းမြစ်ထံကနေသိရှိရပါတယ်တိုင်းငင်းနော်ကြီးရွာဒေတာခံတွေကတော့ထွက်ပြေးသိမ်းရှောင်နေရပြီးစာနဲ့ရိတ်ကအရေးပေါ်အတုံးပစ္စည်းတွေလိုအပ်လက်ရှိတယ်လို့လည်းသိရပါတယ်ဗီဒီယိုကြည့်ပါပါခင်ဗျာနော်တိုင်းမှာလက်ရှိစစ်ကောင်စီကဘယ်လိုပုံစံတွားနေလဲဆိုတော့ရွာတွေအောင်ဝင်လိုက်ရင်တွေ့တဲ့မိမမင်းတို့မိမနော်ကဲနော်ဘုံပစ္စည်းကိုမင်းတို့ပစ္စည်းဆိုတဲ့ကိုမင်းမျိုးတေးအောင်ဝင်ခွင့်ပြုပြီးတော့နော်ပြည်သူတွေကိုရရဆက်ဆက်နှိမ်နေနေတာပါဒါကြောင့်မို့လို့ရွာတွေအောင်ဝင်ရင်ပြာပုံပဲကြံနေခဲ့တယ်နော်အားလုံးဒီပဲဖြစ်တယ်ဒီတကားတော့ကမ္ဘာခုလတ်တမကအကြောင်းလေးကိုကျွန်တော်တို့ပြောပြချင်ပါတယ်ဗျာကလကုကဘာကုလတမကလုံခြုံရေးကောင်စီနဲ့နိုင်ငံတကာစစ်ကောင်စီကိုကိုကိုတထိရောက်တော့အရေးယူမှုမရှိ၍မြန်မာပြည်သူပြည်သားများအနေဖြင့်ကြီးမားသောဒုက္ခများကိုခါးစည်းခံနေရကြောင်းကုလတမကဆိုင်ရာမြန်မာအမြဲတမ်းတန်အမတ်ကြီးဦးကျော်မွန်ထွန်းကပြောဆိုလိုက်ပါတယ်ခင်ဗျာအမှန်ပဲဗျာတကယ်ပဲကျေးဇူးတင်ပါတယ်ဦးကျော်မွန်ထွန်းအမှန်ဆုံးစကားကိုပြောလိုက်တာပဲနော်ဒီနေ့အချိန်အထိတကားပိတ်လိုက်ဖွင့်လိုက်နေတယ်သူ့အတူအလုပ်ရှုပ်နေတဲ့ဒီ UN ကြီးကြောင့်လည်းဒီလိုမသိသင့်မဲ့ဒီလောက်ဒေးနေရတာပေါ့နော်နေ့တိုင်းရင်နာဖို့ကောင်းပါလားတော့မရှိလို့နေပါပါဒါကဖွင့်လိုက်ပြေးလိုက် WFP ကိုတော်ကိုစစ်တပ်ကပေါက်ထွင်းလူရဲ့မီးရှို့နေတဲ့ဗီဒီယိုဖိုင်ကို AA ကထုတ်ပြန်ပြီးနောက်စစ်ကောင်စီကဒေတာခံတွေကိုစံဝေပေးဖို့အတွက်ပေါက်ထွင်းခဲ့ခြင်းဖြစ်ကြောင်းဝါဒဖြန့်နေခဲ့ပါတယ်စစ်ကောင်စီကဒီခိုင်းပြီးနေမောင်းတော့ WFP ရဲ့ကိုတော်ကနေရိတ်ကတွေကိုပေါက်ထွင်းရယူပြီးဒေတာခံတွေကိုစံအိတ်တွေဝေပေးခဲ့တယ်လို့စစ်ကောင်စီကြံကြားရေးဇော်မင်းထွန်းကဝါဒပြန့်ပြောကြလိုက်တာဖြစ်ပါတယ်เนาะဒီပုံကတော့စစ်ကောင်စီဝါဒပြန့်ခဲ့တယ်ပုံတွေပဲဖြစ်ပါတယ်ကမ္ဘာစားနပ်ရေးကအဖွဲ့ကြီးကနေကျွန်တော်တို့မြန်မာပြည်သူတွေအတွက်ထောက်ပံ့ဖို့เนาะအဓိကတော့ဒီနေဆက်မှာဖြစ်နေတဲ့ဒုက္ခတွေအတွက်เนาะလူတိုင်းချင်းစာနာမှုဆိုင်ရာအကူအညီထောက်ပံ့မှုတွေရိတ်ခါတွေထားတဲ့ဂိုဒေါင်တွေကိုတီးတဲ့အတိုင်းပေါ့ဗျာကျွန်တော်တို့တိုင်းပြည်ကเนาะတခိုးတမျှစစ်ကောင်စီကသွားလှုပ်တော့စောက်ချက်ပွဲတာပေါ့เนาะရှင်းရှင်းပြောရရင်เนาะအဲ့တော့ဒီဗီဒီယိုဖိုင်ကိုရိုက်ပေးခဲ့တဲ့ AA ကိုလည်းအရန်ကျေးဇူးတင်ဖို့ကောင်းပါလားဘာဖြစ်လို့လဲအဲ့လိုတက်တည်နေတဲ့ကွာမပြနိုင်ဒီကောင်တွေကကြောင်လိန်ကြောင်စားလုပ်တာပါနော်ဆရာတော်ကြီးတောင်ပြစ်တက်ပြီးတော့သူတို့ပြစ်တာမဟုတ်ပါဘူးဆိုရင် driver ကိုတနက်ဖြောက်ပြီးလိန်ကန်းနဲ့အောက်တန်းစားလိအဲ့တော့အခုလိုမျိုးပေါ်လဲဒီကောင်တွေရှက်တတ်မှာမဟုတ်ပါဘူးတော့ဘလောက်ပြောပြောရှက်မှာလည်းမဟုတ်ပါဘူးဗျာ DNA နဲ့ဒေါ်လာရင်းအင်အားစုတွေတိုက်ခိုက်သိမ်းပိုက်လိုက်တယ်နောက်ချုံမြို့နယ်နောက်ချုံမြို့မှာရဲစခန်းကနေမွေးရေးစေးဝါးတွေတိမ်းဆီးရရှိကြောင်းတအားလွတ်မြောက်ရေးတက်မလို့DNA တွေကအတိအပြည့်ထုတ်ပြန်ထားပါတယ်ခင်ဗျပုံကိုကြည့်လိုက်ပါအခုတော့မဟုတ်တာရဲစခန်းဆိုတာကတရားဥပဒေစိုးမိုးတဲ့ဒီနေရာလေဘယ်လိုဘယ်လို WY တွေတော့မိတာလဲနဲတာမဟုတ်ဘူးလေကြည့်လိုက်အဲ့ဆိုသူတို့ပဲထုတ်နေတာမသိကျွန်တော်ရဲစခန်းမှာမိတဲ့ WY နဲ့နဲအထုတ်နေမဟုတ်ဘူးကျွန်တော်အဲ့ဒီနဲစကိုင်းတိုင်းပလဲမြို့ဇီးဒီကုန်းယူမှာအထိုင်ချနေတဲ့အာနာတိုင်းစစ်ကောင်စီတပ်နဲ့ယူစောဒီကုန်းပလဲနယ်ကဗမာမျိုးသားတော်လှန်ရေးတပ်တော် BNRA တပ်ဖွဲ့ကဝင်ရောက်တိုက်ခိုက်နေပြီးနောက်ဖက်ထိတွေ့တိုက်ပွဲပြင်းထန်နေလို့တည်ရပါတယ်ရုတ်တံကိုကြည်ပါပါခင်ဗျာเนาะကျွန်တော်တို့ရဲ့ဘုံကားဥဆောင်တဲ့ BNR တွေပေါ့เนาะအဲတော်လိုင်းရင်းမှာအောင်ပွဲရပါစေခက်မြန်မြန်လဲကျွန်တော်တို့ရေဘော်တွေဘေးကင်းပါစေပြည်သူကာကွယ်ရေးတပ်မတော်အမတ်တစ်စစ်စီတရှူဖို့ခရိုင်အမတ်ရှစ်တန်ရင်ကရေဘော်နေရောက်ဟာတဲ့အကြမ်းဖက်စစ်တပ်ကိုတော်လိုင်းတိုက်ခတ်ရင်ကြာဆုံးခဲ့ရတယ်လို့ရှူဖို့ခရိုင်အမတ်ရှစ်တန်ရင်ကဒီနေ့ထုတ်ပြန်ထားပါတယ်ခင်ဗျာစိတ်မကောင်းစွာနဲ့ပဲပေါ်ပြလိုက်ပါတယ်ကျွန်တော်တို့ကိုတော့ကုစီမှာလဲရဲဘော်နှုတ်ဦးအတွက်အလေးနေပြပါတယ်ခင်ဗျာစစ်ကောင်စီကနေယူချက်ရှိရှိเนาะပြစ်ခတ်လိုက်လို့ပြန်လုံတော်မူသွားတဲ့ဝင်းနေမိတ်တန်ရုံဆရာတော်ကြီးရဲ့အယိုးပြကိုဒီနေ့ဝင်းနေမိတ်တန်ကိုတောင်းလိုက်ရတယ်ဂရိတ်ဖောင်တော်နဲ့စစ်တောင်းမြစ်အတွင်းကိုအယိုးပြမျှော်ဝေပြုလုပ်ခဲ့ပါတယ်နာမည်ကြီးတဲ့အလဲပိုင်းတိုင်းစစ်တမ်းချုပ်တိုင်မူဗိုလ်ချုပ်ကြီးခိုင်ကိုနေပြည်တော်မှာခေါ်ယူထိန်းသိမ်းစစ်မေးနေတယ်ဆိုတဲ့သတင်းကလည်းချိန်ခိုက်ထွက်ပေါ်လာအဲ့တော့အဲ့ဒီဝင်းနေမိတ်တန်ရုံဆရာတော်ကြီးကိုပြစ်တဲ့ထဲမှာလဲဗိုလ်ချုပ်ကြီးခိုင်လက်အောက်မှာရှိတဲ့စစ်သားတွေကပဲပြစ်ခဲ့တာလို့ကြားသိရပါတယ်เนาะအဲ့တော့ချက်ချင်းနဲ့ငေးတဲ့အကုတို့ရဲ့အကျိုးပေးမှုကြောက်ဖို့အင်မတန်ကောင်းပါတယ်เนาะအဲ့တော့ကျွန်တော်တို့နိုင်ငံမှာဘလို့ဖြစ်ရပါဒီစစ်ကောင်စီရဲ့ရုပ်မှန်မှုတွေကိုအဆုံးတက်ဖို့တော့ကျွန်တော်တို့တော်နိုင်ရေးကိုအောင်မြင်အောင်လုပ်ဖို့နည်းလမ်းတစ်ခုပဲရှိပါတော့တယ်ဒါကြောင့်မို့လို့တော်နိုင်ရေးနဲ့ပတ်သက်လို့
နိုင်တဲ့နေရာကပါဝင်ပြပါအောင်လို့ကျွန်တော်တို့ Quick Door Quick Seat အစီအစဉ်ကလည်းအားလုံးတိုက်တွန်းပါလေ။ကဲဒီညတော့ Quick Door ရေးဒီညတော့ဒီလောက်ပါပဲခင်ဗျာ။ဟုတ်ကဲ့ပါနော်ဒါတော့ quick seat ကတော့အစီအစဉ်ကကိုအောင်တော်နဲ့ကိုစီလေးရဲ့ video file ဖြစ်ပါနော်အဲ့တော့ဒီညမှာတော့သတင်းစုတွေရှိနေတာဖြစ်တယ်အဲ့တော့အားလုံးမသိတဲ့အတိုင်း last show မျိုးနဲ့12မိုင်ကောင်မတိုက်ပွဲတွေပြင်းထန်နေပြီ last show မျိုးကိုအချိန်မီးရောက်လာနေတဲ့အတွက် last show မျိုးတွေကလူတွေသတိထားကြဖို့ရယ်ဒါ show မျိုးပြီးသွားပြီဆိုရင်တော့အားလုံးခံမှန်းထားတဲ့အတိုင်းပြိုးလင်းမျိုးဆက်ပြီးချိတက်ဖို့ရှိပါနော်အဲ့တော့ last show မျိုးအောင်မြင်ဖို့ပေါ့နော်ကျွန်တော်ဆူတောင်းပေးနေတဲ့ video လေးကဒီလောက်ပါပဲနော်စအောင်ကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ